ပြည့်မြအားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်ရဲ့ channel တွေကနေတင်ဆက်ပေးသားမယ့်စံနယ်တွေကတော့စာရေးသူမောင်တင်ဆက်ရေးသားထားတဲ့ဥဖိုးဝေနဲ့ဘုံရည်ရင်းဆိုတဲ့စံနယ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်ဆက်မှုတွေကိုမစခင်မှာပရိသတ်တွေကကျွန်တော်ရဲ့ channel တွေကို like and subscribe လုပ်ထားပြီးတော့တင်သမားတွေကိုသိနိုင်အောင်လို့ဘေးကားက notify bell လေးကိုလည်းနှိပ်ထားပေးကြပါဦးဗျာဆိုရင်တော့တင်ဆက်မှုတွေကိုစလိုက်ကြရအောင်ဗျာတုံးနံရွာရဲ့ညာပိုင်းဒီကတခြားကျေးလံများနေသူညာရှင်းနာကြီးကြော်တာနဲ့ရေနံစီမီးခွဲနဲ့ဖျောင်းနိုင်မီးရောင်လေးတွေကပျောက်ကွယ်လို့သွားပြီဖြစ်တယ်။လာစားမိုင်းဖြစ်ဖြစ်လာရောင်ဒီကရွာလေးပေါ်ကိုဖျာကြလျက်ရှိရာရွာလေလှမ်းလမ်းမကြီးနဲ့အရင်မကြတဲ့မြည်တိနေရာမစိုးလာရောင်ကစမ်းပြီးနေတယ်။အဲ့ဒီလမ်းလမ်းပေါ်မှာတော့လူရွယ်သုံးယောက်စကားတပြောပြောနဲ့လမ်းလျှောက်လို့နေကြပါရင်။အောင်လူမင်းကပြောရင်ဟာဒီနေ့ကြက်သားကြက်စားမှာစီးနဲ့စားလေးယူခဲ့ပါဆိုတော့မယူခဲ့ဘူးကွာဟာငါလည်းမေ့နေရတယ်ကွာကောင်းတယ်ခုတော့တောင်လေပင်ကလမ်းလျှောက်လာရတာခုကြည့်ရောချိန်တော့လင့်နေပြီလင့်တာပေါ့မင်းကဖင်လေးနေအောင်လူရဲလေးတွေတယောက်ကိုတယောက်အပြည့်တည်းနဲ့လမ်းလျှောက်နေစဉ်ရွာလေရှိဘုံရည်တင်းသားကိုရောက်လာတယ်ဘုံရင်ရင်းပေးမှာရေအိုးတွေတင်ဖို့အတွက်အုတ်ခုံလေးလှုပ်ပေးထားတယ်။အဲဒီအုတ်ခုံပေါ်မှာသမင်ရှိကိုနောက်မှစုစည်းထားတဲ့မျိုးသမီးတူထိုင်နေတယ်။လာရောက်အောင်မှာညီသူမီဝါမတိရပဲ။လမ်းလျှောက်နေသောလူရဲလေးများကအဲဒီအုတ်ခုံပေါ်မှာသူတို့ကိုကြောပြီးထိုင်နေတဲ့အမျိုးသမီးနားကိုတွားလိုက်တာ။အာသွက်ရှာသွက်ရှိတဲ့အောင်သူလို့အမည်ရတဲ့လူရဲကနေစကားဆိုလိုက်တယ်။အချိန်မတော်ဘုံရင်ရင်းနားမှာဘာလုပ်နေရလဲဗျာ။အောင်သူရဲ့စကားကြောင့်ထိုင်နေတဲ့အမျိုးသမီးကသူတို့ဘက်ကိုလှည့်လိုက်ချင်းလူရဲလေးတွေရဲ့ပါးစပ်ကဗျိုင်းတူနီပါရေရွတ်လိုက်ကြတော့တယ်မတဲမကြီးမတဲမကြီးဘာဖြစ်လို့တယောက်နဲ့ထိုင်နေရလဲမတဲမကြီးဘာလို့ငိုနေရလဲဗျလူရဲလေးများပြောတဲ့မတဲမဆိုသူမှာရွာမှာနှက်ကနာပေးပြီးအသက်မွေးတဲ့မိမရှာနှက်ကတော်တယောက်ဖြစ်တယ်အသက်35ကျော်နေပြီဖြစ်ကသူနဲ့ဘဝတူမိမရှာနှစ်ဦးနဲ့တူနေတယ်။ရွာမလူကြီးလူငယ်မတဲမှာကိုအကုန်သိကြတယ်။လူရင်ရင်းကပိုရိပ်သိကြတယ်။အเจ้าကတော့အရက်လေးတောက်ဖို့မရှိတဲ့အခါမတဲမှာစီအရက်ဖို့သွားတောင်းရင်အမြဲပေးလို့ရဖြစ်မယ်ထင်ပါတယ်။မတဲမှာရွာမရှိတဲ့လူကြီးလူငယ်မရွေးချစ်ခင်ကြတယ်။ယခုရင်ရင်းသားမှာထိုင်၍ငိုနေတဲ့မတဲမှာကိုရွာကလူရွယ်လေးတွေကစိတ်ပူ၍မေးနေခြင်းဖြစ်ပါတယ်။မတဲမှာဘာဖြစ်လို့လဲ။ကျုပ်တို့ဘာကူညီပေးရမလဲ။ရှာပါလေဟဲ့ငါဘဝနဲ့ငါပါ။ဘာဖြစ်ပါ့မ။မဟုတ်တာဗျာ။မတဲမှာကျုပ်တို့ရွာကပါ။ဘာတွေဖြစ်လို့လဲပြောဗျာ။ဘယ်ရွာသားတွေကမတဲမှာကြီးကိုလှောင်တာလဲပြော။ကျုပ်တို့လူစုပြီးတော့တွားရိုက်ပြီးမယ်။ဘသူကမှမလှောင်ပါဘူးဟဲ့။ကျောစဘာဖြစ်လို့ငိုနေရလဲဗျာ။မတဲမကရွာကလူရဲလေးတွေမိရောက်ကိုမဖြေငိုရည်သာနေနေတယ်။ရွာကလူရဲလေးတွေထဲမှာတယောက်ကနေမတဲမပခုံးကိုကင်လိုက်ချင်းမတဲမကအလန့်တကြားဖြစ်သွားပြီးပခုံးကင်တဲ့လူရဲရဲ့လက်ကိုအတင်းပုတ်ချလိုက်တာ။နေဘာလုပ်တာလဲ။ဘာလို့ငါ့ကိုလာကင်တာလဲ။မတဲမကြီးဘာဖြစ်တာလဲ။အရင်ကတည်းကတိုးတိုးကမောင်နှမတွေလိုပခုံးဖက်နေကြပဲလေ။မသိဘူး။နေလုံးကောင်လာမကိုင်းနဲ့သွားကြထွက်သွားကြလူရဲလေးတွေနားမလည်နိုင်ဖြစ်နေကြရင်မတဲမကြီးဆိုတာငငယ်ကလေးကအချစ်ချစ်ခင်ခင်နေလာခဲ့တဲ့သူတွေဖြစ်ပါရင်ပခုံးမပြောနဲ့နတ်ပွဲကားရနဲ့ကြုံကြိုက်တဲ့ကခြိပိုးပြီးတော့နေလာခဲ့ကြသူတွေဖြစ်ရယခုမှပခုံးလေးကိုင်းတာကိုအလန့်တကြားဖြစ်ပြနေ၍လူရဲလေးတွေစိတ်တူသွားကြတာအခုမှဖြစ်သေးနေတိုးတိုးကခမည်းတော်ကိုကြီးကိုလိုဖြစ်နေလို့ပခုံးပုတ်ပြီးတော့နှစ်သိမ့်ပေးရဘာမှလာမပြောနဲ့ငါ့ကိုလာမထိကြနဲ့တွားကြတွားပါပါကျုပ်တို့နောက်လေဒါမှခေါ်နေဗျာတွားပြီလူရဲလေးတွေထွက်သွားတဲ့အခါမတဲမှာကခေါင်းနဲ့မျက်နှာကိုလက်နှစ်ဖက်နဲ့ပုတ်တက်ပြီးရှာကြီးတငယ်ငိုကြွေးနေပါလေရောတဲ့နဂရတော်တဲမှာတယောက်အိမ်မှာငူငိုင်ပြီးထိုင်နေတယ်ဆိုးဆိုးလို့ခေါ်တဲ့တဲမှာရဲ့တငယ်ချင်းမိမရှာကတဲမှာနာလှမ်းလာချင်းဝဲဝဲလို့ခေါ်တဲ့တငယ်ချင်းမိမရှာကလှမ်းပြီးစကားပြောလိုက်တယ်ဆူဆူသူနာတိတ်မကက်နေလေငင်းလည်းသိရတာနဲ့ဘာဖြစ်ဖြစ်ဟာကက်မှာပဲငါတငယ်ချင်းအဲ့လိုခံစားနေရတာငါမကြည့်ရတော့
နေတခုခုဖြစ်ရင်ဘယ်လိုလုပ်မလဲဖြစ်ဖြစ်ငါမကြည့်ရတော့ငါတို့အတူတူပျော်ပျော်ရွှင်ရွှင်နေခဲ့ကြတာလေအခုမှသူတယောက်တည်းခွဲပြီးနေခိုင်းရတာငါစိတ်မကောင်းတော့ဘူးဟဲ့စွန်းစွန်းနေဝင်ဝင်ပြောတဲ့စကားတွေကိုငေးငိုင်ကြီးရဲ့တဲမှာအတိုင်းသားကြားနေရတယ်။အရင်ကသူနာလာတော့မယ့်စိုးစိုးကိုတဲမှာကလှမ်းတားလိုက်ကြတယ်။အစိုးနေမလာခဲ့ပါနဲ့ဟာ။ငါ့အပြည့်နဲ့ငါပါ။နေတော့ငါဒုက္ခမပေးခြင်း။ဘသူကမှလည်းဒုက္ခမပေးခြင်းဘူး။နေဘလို့ဖြစ်ပြီးရောဒီလိုတွေဖြစ်ရတယ်ဟဲ့။ငါတတင်ကตายအောင်ဟုတ်မတွန်းလန်နိုင်လိုက်ဘူးငါဒီနေ့အစားပြီးအိမ်နောက်ဘက်ကစပက်ကြီးမှာတကပောက်ဖောက်ပြီးနေတော့မယ်ဟာဟာမဟုတ်တာတဲမှာရဲ့ဒါနဲ့အိမ်လေငါတို့တူတူပဲနေကြမယ်နေဟာငါမှယောဂကြီးနဲ့လေငါမမြတ်သိခြင်းနဲ့ငါယောဂလူတွေကိုလည်းဒုက္ခမရောက်စေခြင်းဘူးနေမှာငွေရှိတယ်လေငါတို့မျိုးစည်းဝင်တက်ပြီးတော့ကူကြည့်ကြပါမရဘူးအစိုးငါမှဖြစ်နေတဲ့ယောဂါကကူလို့မရဘူးတဲ့ဟာသူများတွေကိုလည်းကူးနိုင်တယ်တဲ့စိုးစိုးဘာမှပြောတာပဲငြိမ်းနေလိုက်ရတယ်အရိခေထဲမှာတဲမှာဖြစ်နေတဲ့ယောဂါကိုလူများအင်မတန်ကြောက်ကြတယ်မိကောင်နေအများဆုံးကူးဆက်တတ်တဲ့ယောဂါဖြစ်တဲ့အခါမကောင်းတဲ့လူမဟုတ်တာလုပ်တဲ့သူအစ်စ်မကောင်းတဲ့လူလို့သတ်မှတ်တတ်ကြတဲ့အချိန်ဖြစ်ပါတယ်တဲမကသူ့မှာဖြစ်နေတဲ့ယောဂါကိုတငယ်ချင်းတွေကသာအတိပေးထားတယ်။တခြားမိတိရွာသားကိုမှအတိမပေးဘူး။နဂနာလည်းမကတော့ရွာကလူရင်းနဲ့လည်းမတွေ့တော့ညအချိန်မတော့ဘုံရည်နေနာသာသွားပြီးတော့တယောက်တည်းငိုကြွေးနေတယ်။ရွာတွေကသူ့ကိုချစ်ခင်ကြသူတွေကိုပင်သူ့ကြောင့်ထိခိုက်သွားမှအင်မတန်စွန့်ရင်ကသူ့ရဲ့အသားကိုပင်လာထိမိမှကြောက်နေမိရဲ့။တဲမကမိမရှာဖြစ်ပေမဲ့မိမသားတွေနီးတူတိတ်ခါကိုထိနေဒါကြောင့်လေရွာတွေကလူကြီးလူငယ်တဲမာကိုအထင်မသေးပဲချစ်ခင်ကြတယ်။စေနာကောင်းတဲ့တဲမာကန်ဆိုးဖို့အကြောင်းပန်လာပြီးကနဂနာပေးဒီမှနမယ်ကြီးတာကအစပြုပါလေရော်တယ်။နေမျိုးများနေမဟုတ်မျိုးကြီးများထိပါနဂနာပေးဖို့တခါတလေလာငါတက်ကြတယ်။အရိလိုနဲ့လူရှုပ်လူဝေးတဦးနဲ့ပတ်သက်မိရာမှလူများရွံပုံးနဲ့အရိယောကရလာခြင်းဖြစ်ပါတယ်။တုံးနဲ့ရွာလေးရဲ့တင်းကြံခါကိုရောက်လာပြီးဖြစ်ပါရင်တကြံတန်းဒီမှာရွာကလူငယ်တွေကတအိမ်ချက်တအိမ်စင်ရေးလိုက်လောင်းကြတယ်အဲဒီလိုနဲ့ရွာလေးမှာရှိတဲ့တဲမာတို့အိမ်ကိုကာလာသားတိုက်ရေပုံးနေနဲ့တယောကင်မိုးပုံးနေထမ်းလာပြီးတော့ရောက်လာကြပါရင်ရွာကကာလာသားတွေကလည်းအိမ်ဝိုင်းမှာကလေးကတကြံတချင်းတွေကိုတန်ပြိုင်တီးဆိုရင်တချို့ကာလာသားတွေကကာခုံလာကြတယ်တဲတို့ဆိုးတို့ဝင်းတို့ရေကျုပ်တို့လာပြီနော်ပုံးမမစင်းစားကြနဲ့ဟုတ်တယ်နောက်ဆုံးအတက်နေလေးမှာမသဲမာတို့ရေလောင်းရမှာကိုကြည်နဲ့မှာကာလာသားရဲ့အတန်ကြားတွေကစိုးစိုးနဲ့ဝင်ဝင်အိမ်ရောက်ကိုဆင်းလာပြီးတော့ဟဲ့ကောင်းနေရေလောင်းမှာဆိုရေပဲလောင်းနော်ဦးမဲတုတ်လို့ကတော့ငါ့အလင်းလှုပ်ခိုင်းပြင်မယ်ဟာရေပဲလောင်းမှာပါဗျာအကြောက်ပါပြီစိုးစိုးရဲ့ပြီးရပဲနောက်ကြကာလာသားတွေကစိုးစိုးနဲ့ဝင်းဝင်းကိုရင်လောင်းလိုက်ပြီးတချို့ကာလာသားတွေကအိမ်ထဲကိုလိုက်လံကြည့်ရှုနေနေရစိုးစိုးကနေနှစ်ဘာရီရှာနေရလဲမတဲမှာယူရှာနေရလေမတဲမှာမရှိဘူးအာမဟုတ်တာအခုတလောမတဲမှာယူမတွေ့တာအတော်ကြပြီဒီနေ့တော့တွေ့အောင်ရှာမယ်ဟဲ့ကာလာသားတွေကအိမ်ဝိုင်းထဲလိုက်လံရှာနေတယ်လို့အိမ်ပေါ်ကိုလည်းတက်ရောက်ရှာနေတယ်မတဲမကအိမ်နောက်ဘက်စဘာမရှိတဲ့စဘာကြီးထဲမှာအိမ်ဝိုင်းထဲကိုအပေါက်ကနေချောင်းကြည့်နေတယ်။သူ့ကိုလိုက်ရှာနေတဲ့ကစိတ်အင်မတန်လှုပ်ရှားနေတယ်။အဲ့ဒီချိန်ကာလာသားလေးနှစ်ယောက်ကဇပကြီးနားကိုရောက်လာပြီးတော့"ဟေး၊နားလိုက်"ဒီထဲမှာထင်တယ်။ဇပကြီးမှတကားတက်ထားတယ်ဟာ။မတဲမကတကားကိုကလန့်မထိုးချမိရဲ့အတွက်ကာလာသားတွေတကားကိုဆွဲခွင်းလိုက်တဲ့အခါတကားကပွင့်ထွက်သွားပြီးသူကိုပြောင်းရင်ကြည့်နေတဲ့ကာလာသားတွေကိုတွေ့ရတယ်။အဲဒီနောက်ကာလာသားတွေကမတဲမာကိုရီမောပြီးတော့စကားပြောလာကြတယ်။မတဲမာကြီးဘာလို့ပုန်းနေရလဲ။အောက်ဆင်းကမဆင်းဘင်းတို့သွားတော့မသွားဘူးဗျာ။မတဲမာကြီးအခုတလို့ကျွန်တော်တို့အရန်သိမ်းဆန်နေတယ်။ဒီနေ့တော့မရတော့ဘူး။အတူကအရင်ကချပြီး
ရေလဲလောင်းမယ်ကလဲကပြရမယ်ဘယ်လိုလဲကားကောင်းနေသဘောတူလားဟုတ်တယ်ရွာသိန်းကဒုဗတ်သွားယူကွာအေးသွားယူမယ်ကာလာသားတချို့ကအိမ်ဝိုင်းပြင်ကိုချက်သွားပြီးဒုဗတ်သွားယူတော့တယ်ကြံခဲ့တဲ့ကာလာသားတွေထဲမှာနှစ်ယောက်ကစပတ်ကြီးပေါ်တက်ကတဲမကိုလက်ဆွဲရင်တက်သွားစားရတဲမအထိတ်တလန့်ဖြစ်ပြီးကျင်းလောက်စွာអော်ပြီးတော့ပြေးပါလေရော်တယ်ခွေးမသားရေမအိနေကထွက်သွားကြလူလို့မတည်ဘူးလားမတည်ငါ့ကိုလာမခေါ်နဲ့နေတော့နဲ့မတွေ့ကျင်တော့ငါရှောင်နေတာငါ့ကိုလွတ်လွတ်လပ်လပ်ပေးမနေကြဘူးလားတဲမရဲ့ငိုတန်ရောပြီးဆဲဆိုကပြောစကားကြောင့်စပတ်ကြီးဘော့ကိုတက်ပြီးဖြစ်နေတဲ့ကာလာသားနှယောက်မတ်တရက်ပြီးကြောင်ငင်းနေတယ်တဲမကကြောင်ငင်းနေတဲ့ကာလာသားလေးတွေကိုခွေးကောင်လေးပဲစင်းကြစမ်းငါ့အိမ်ဝိုင်းလေးကနေကုန်ထွက်ကြတဲမရဲ့ယင်သီးရဲ့စကားတွေကြောင့်ကာလာသားလေးတွေစိတ်ဆိုးသွားကြပြီးစပတ်ကြီးပေါ်တက်လာတဲ့ကာလာသားတွေလည်းပြန်ဆင်းလိုက်ကြတာခမရအဲ့လောက်ပြောဖို့မလိုပါဘူးတို့တို့ကခင်လို့လားဘာခင်တာလဲငါစီကအရက်ဖိုးရလို့နင်တို့လာကန့်နေကြတာမလားတော့ခမရအတော်မာနာကြီးနေတဲ့အချောက်ကြီးပဲတို့တို့ကခင်လို့လားအရဖိုးလိုလိုလာတာနောက်တခါမလာကြနဲ့။ငါနေတော့စောက်ပြားတပြားမှပေးယူ။ခမားပါစံပြန်ပြီးမယ်။အဲ့ဟောင်းနေ။မင်းတို့ပါစံပါကြလား။ပါတယ်။ရော့အကုန်စုကြကွာ။ကာလာသားတွေကအိတ်လေးတွေနဲ့ထုတ်ထားကြတဲ့ပါစံတွေကိုစုလိုက်ပြီးဒဲမာရဲ့မျက်နှာကိုပြစ်ပေါက်လိုက်ကရော့စောက်စံတို့တို့ကခင်လို့တာ။နောက်ဆိုခမားသေးရင်တော့တို့တို့မနာဘူး။ကာလာသားတွေဒေါသထွက်နေကြတယ်။ဒဲမာဒီကမျက်ရည်ရေကြပြီးငိုနေတယ်။စိုးစိုးကအခြေအင်းဖြစ်နေကြတဲ့ကသွားရောက်ဖြေရှင်းပေးမယ်လို့ပြောရဝင်းဝင်းကဆွဲထားတယ်။စိုးစိုးကဝင်းဝင်းရဲ့လက်ကိုပုတ်ချလိုက်ပြီးစပတ်ကြီးနားကိုရောက်လာ။ဟဲ့ကောင်လေးဝင်းနင်တို့တဲမာဘာဖြစ်နေရဲဆိုတာမသိဘူးလား။တော်စမ်းစိုးစိုးနေဘာမှပြောစရာမလိုဘူး။အဲ့တော့ကောင်လေးဝင်းဒဲမာရဲ့နောက်ထပ်ပြောလာတဲ့စကားတွေကြောင့်တချို့လူငယ်လေးတွေကတဲမာကိုထိုးမိပြုံးရစိတ်ထိန်နိုင်တဲ့လူငယ်တွေကဆွဲထားလိုက်ပြီးခမရအခြေကြီးနေတာလူငယ်တွေကနာကြီးယုံမုန်းနေတဲ့အကြည့်တွေနဲ့တဲမာကိုကြည့်ကအိမ်ဝိုင်းပြင်ကိုထွက်သွားကြပါလေရော်ရဲစိုးစိုးကလူငယ်တွေထွက်သွားတဲ့အခါမှာတဲမာနေတဲ့ဇပတ်ကြီးပေါ်တက်မိတ်ဟန်ပြုတ်လိုက်စင်မတက်လာနဲ့စိုးစိုးငါတယောက်တည်းနေပါစေငါလာမယ်လေဟာငါလာနဲ့တောင်းပန်ငါ့ကိုတယောက်တည်းနေခွင့်ပေးပါ။တဲမရဲ့ငိုရိုတောင်းပန်မှုကြောင့်ဆိုးဆိုးတဲမကိုခြံခဲ့ပြီးအင်ဂျီပက်စီကိုထွက်သွားတော့ရင်ဇပကြီးမှာခြံခဲ့တဲ့တဲမဒီကတယောက်တည်းရှာကြီးတငယ်ငိုကြွေးနေပါလေရော်ရင်နေ့စန်းတရက်နေ့ညသာကောင်အချိန်မှာဘုံရီတွင်ကြီးရဲ့ဘေးမှာတဲမတယောက်တည်းခြံပြီးတော့ကြိတ်လို့ငိုနေတယ်။ကြံတဲ့နေ့မှာဖြည့်ခဲ့တဲ့အဖြစ်ပြက်တွေကိုတွေးပြီးတဲမငိုကြွေးနေရတယ်။ငိုရလွန်းရဲ့မျက်လုံးများပင်မိုးနေတယ်သူရဲ့ရှိုက်တန်တဲတဲကရေရင်းနာဝင်းကျင်မှာပြန့်ွင့်နေတယ်။သူကလာသားတွေရဲ့မျက်နှာကိုမြင်ရလာတယ်။အရိကောင်လေးတွေရဲ့အရွယ်မရောက်ခင်ကတည်းကညီအကိုရီလိုနေလာကြသည်မဟုတ်ပါလား။သူရဲ့သားကိုထိမိပြီးယောဂကူးမယ်ဆိုတဲ့အတွေ့အကြုံအရိကောင်လေးတွေကိုနင်းနင်းနာနာပြောဆိုလိုက်ရသည်မဟုတ်ပါလား။ယခုတော့သူ့ကိုကလာသားလေးတွေကနာကြီးစွာကြည့်နေတဲ့မျက်လုံးတွေကိုသူပြန်မြင်လာတယ်။ခမရသိတော့မလာဘူးဆိုတဲ့ကောင်လေးတွေရဲ့ပြောစကားကိုပြန်ချနေပြီးသူအသက်ရှင်နေရတဲ့နေရာတိုင်းအထီးကျန်ခြင်းအပြင်ကောင်လေးတွေရဲ့အမုန်းကိုခံရတော့မယ်လို့ဂျွိနီကအုတ်ခဲများပေါ်နေပြီးဖြစ်တဲ့ရေရင်းကြီးကိုကြည့်လိုက်ပြီးနော်ရှိုက်တန်တဲ့တဲ့နဲ့တူရေရင်းကြီးနားကိုတဖြည်းဖြည်းတိုးကပ်၍သွားနေပါလေရောတယ်မနက်ခင်းလေးယောက်ကြီးနဲ့တူ73နှစ်ကျော်ကောင်လေးများရေပုံးရှိတဲ့ပုံးနောက်တဲ့ပုံးကိုရေထန်းတဘိုးကချိန်ပြီးစကားတပြောပြောနဲ့ရွာရဲ့ဘုံရေရင်းကိုရှောင်းလာကြတယ်။အရင်တော့ရေပုံးများကိုချပြီးရေပုံးထဲမှထည့်ထားတဲ့ရေငယ်ပုံးကိုယူကရေရင်းထဲကိုချလိုက်ပြီးရေရင်းထဲကိုငုံကြည့်လိုက်တယ်။ဟာလူလူကြီးရေရင်းထဲကျနေရဲ့ဗျ။လောက်ကြပါအောင်ဗျ။လူကြီးရေရင်းထဲကျနေတယ်ဗျ။ကလေးရဲ့အော်တန်ကြောင့်ရွာထဲကလူကြီးတွေနဲ့တူရွာသားတွေရောက်လာကြတယ်။အဲ့တော့ရေရင်းထဲမှာတည်ဆုံနေတဲ့သူကိုဆယ်ယူလိုက်ချင်းတဲမှာဖြစ်နေရောများစွာအံ့ဩကုန်ကြတယ်။လူတွေကလည်းတိုးတိုးနဲ့ပြောနေကြတယ်။အ
အဲ့ဒီမှာကာလာသားလေးတွေကလည်းအတော်ပင်စိတ်မကောင်းဖြစ်နေကြတယ်။တဲမနဲ့တူတူနေတဲ့ဝင်းဝင်းနဲ့ဆူဆူသွားခေါ်ကြ။ဝင်းဝင်းနဲ့ဆူဆူရောက်လာကငုံယုံနေကြတယ်။ဘဝမှာတဲမတွေယောဂရှိရလို့ပြောမယ်ကြံစင်ဆူဆူကတားလိုက်တယ်။ဆူဆူရဲ့အစိတ်ထဲမှာတော့သေဆုံးပြီဖြစ်တဲ့တဲမရဲ့တိတ်ခါကြားစီမဲ့စကားကိုမပြောခိုင်းခြင်းပဲဖြစ်ပါတယ်။အဲ့လိုနဲ့ရွာလူကြီးကလူသေးဆုံးတဲ့အမှုတက်လှုပ်ထုံးလုံလီတွေကိုပြုတ်လုဆင်းရစီစဉ်လိုက်ပါလေရော်တယ်။ရေရင်းမေးမှာတယောက်တည်းကိုနေတဲ့မသဲမာကယခုအဲ့ဒီရေရင်းနဲ့ကိုခုံချပြီးတေချောင်းကြံသွားပြီးမဟုတ်ပါလား။အဲ့ဒီဘုံရေရင်းကိုလည်းရွာလူကြီးကဝက်ကပ်ပြုတ်လို့ပြီးအုပ်ထားနေရော်တယ်။ရွာသားတွေတက်တော့အာကိုအာထရဘုံရေရင်းကိုအသုံးပြုရမရနိုင်တော့ဘူး။ဒါကြောင့်ရွာနဲ့အကြံဝေးတဲ့ဘုံကြီးကြောင့်ကိုသာရေသွားခန့်နေကြရတယ်။သူရဲ့ရွာသားတွေကိုဒုက္ခမဖြစ်စေခြင်းနဲ့အဲမှာသူကြောင့်ရွာသားတွေရင်အတွက်ဒုက္ခရောက်နေရသည်ကိုသူသိနိုင်မည်မဟုတ်တော့ပေ။ဘုံရင်ရင်းဝင်းနဲ့လဲလန်းချထားတဲ့ကိုမောင်မှုအိမ်မှာဖြစ်ပါရင်။ညသကောင်ချင်းကိုမောင်မှုအပေါ်ပါသွားခြင်းရဲ့အိမ်ရောက်ကိုဆင်းလာရင်။ကိုမောင်မှုကအိမ်နောက်ဘက်ကိုမသွားဘဲခွေးကတဲ့မှာနေပြီးတော့အပေါ်ကိုမတ်တဲရက်သွားလိုက်ကြရင်။အဲနောက်မုံဝါနေတော့မျက်လုံးရဲ့အမြင်ကွင်းမှာအတန်လန်းနဲ့ဘုံရင်ရင်းကိုလာရောက်အောင်မှမြင်နေရတယ်။အနီကတောက်ထားတဲ့ထရေတကိုးကြောင့်အစည်းအတော်ရွှင်နေလျာအဖို့တော်တော်နဲ့မပီးဖြစ်နေတယ်။သူ့ရဲ့မြင်ကွင်းထဲမှာရှိတဲ့ဘုံရင်ရင်းနားမှာသပင်ကိုစုစည်းထားပြီးရေရီဆူရွှဲနေတဲ့မိန်းကလေးတယောက်ကိုတွေ့ရပြီးတေချာကြည့်နေတယ်။အဲဒီမိန်းကလေးထံမှာအရှိုက်တန်တဲ့တဲ့ထွက်လာပြီးအဖို့မှပြီးသွားတဲ့အချိန်စိတ်ဝင်စား၍ကြည့်နေခြင်းဖြစ်ပါတယ်။မောင်မှုကအခွေးကလေးကနေဆင်းပြီးသူ့ရဲ့ချမ်းဝင်းအစုံဘုံရင်ရင်းနဲ့အတော်နည်းရဲ့နေရာကိုကတ်သွားပြီးတော့ဟေးဘာတူလဲညာကြီးချိန်ငိုးနေတာအဲ့တော့မှလူသေးထားရတော့မကြောက်ဘူးလားမောင်မူရဲ့စကားကိုအဲ့ဒီမိန်းကလေးမြည်သည့်စကားမှပြန်မပြောကြောပီးပြီးသားရက်နေလျာဟာဘာတူလဲမတို့ရပဲလားဘာမင်းလို့ငိုးနေရလဲငိုးမနေနဲ့တိတ်ဆန်းဟာကြောပီးနေတဲ့မိန်းကလေးကမောင်မူရဲ့စကားကိုတတိထားမိဟန်နဲ့မောင်မူဘက်ကိုမျက်နှာတစ်ဖြည်းဖြည်းလှိမ့်လာတယ်အဲ့ဒီမိန်းကလေးရဲ့မျက်နှာကိုမြင်တဲ့အခါမာဘူးကထိတ်လန့်သွားပြီးတော့တဲမာကြီးလိုအထိတ်ထိတ်ငေါငေါနဲ့အိမ်ပေါ်ကိုတက်ပြေးပြီးနောက်နေ့မှာတော့ငရောင်ကတန်းဖြစ်ကဖျားပါလေရော်တယ်။အဲ့ဒီလိုနဲ့ရွာသားတော်တော်များကို၆လက်ခံနေရပါလေရော်တယ်။ဥပိုးဝင်နေသူရိယရန်အောင်ရွာကရွာလူကြီးဦးလာဆောင်ရဲ့ညီဖြစ်သူသုံးတန်ရွာမှကိုလာမောင်အိမ်ကိုရောက်ရှိနေခြင်းဖြစ်ပါတယ်။ကိုလာမောင်ကဥပ္ပဝေတို့ကိုရွာလူကြီးအိမ်လိုက်ဖို့ပေးလိုက်တယ်။သုံးတန်ရွာလူကြီးကသဘောကောင်းသူတယောက်ဖြစ်ပြီးလူပြိုကြီးလည်းဖြစ်အသက်၄၀ကျော်များသာရှိသေးတယ်။ကိုလာမောင်ကအကုန်ကြိုပြောထားပါတယ်ဆရာကြီးရန်အောင်ရွာလူကြီးဦးလေးလဆောင်ကညွန်လိုက်တာဆိုတော့တုတ်တို့မလေးမခန့်မလုံရဲပါဘူးဗျာ။ဘာဖြစ်လို့လဲငါတို့ရဲ့ရန်အောင်ရဆိုတာတော်ရုံထန်လန်းစရာတောင်းရတာမဟုတ်ဘူးလေ။ရန်ကြီးအောင်ဖျားပွဲခွင်းကကျုပ်တို့နေမှာတော့အတော်နာမည်ကြီးပဲညာ။အရိကိုတော့ရောက်ပြီးရင်ဆရာကြီးတို့ကတကယ်တော်တယ်ဆိုတာမပြောနဲ့သိပါလေဗျာ။ကျုပ်တို့တော့မြောက်ချင်လာပြီဗျာ။ရွာလူကြီးကအပြောကတော့ကောင်းပါ။ကဲကဲငါတို့ဦးကြီးတို့ဘာကူညီရမလဲပြော။ဘုံရင်ရင်းပေါ့ဗျာ။လူတွေတရေ၆ခန့်ရလို့နေမကောင်းဖြစ်ရတဲ့ဆိုရင်လည်းညာပြီ။ကျုပ်တို့လည်းကမော်ဝါရီဖက်ညီနှုတ်တွေလောက်တာပဲမရပါဘူးဗျာ။ကူညီရတာပေါ့ကျုပ်တို့ဒီညလုံလိုက်ပါမယ်။ကျေးဇူးပါဆရာကြီးတို့ရဲ့လိုအပ်တာပြောပါဗျာ။လိုအပ်ရင်ပြောပါမယ်ငါတို့။ရွာလူကြီးရဲ့အဲဝတ်ပြည့်ပြည့်မှုနဲ့ဥဖိုးဝေနဲ့သူရိယအပါဝင်ကိုလာမောင်ကလည်းရွာလူကြီးအိမ်မှာထမင်းစားလိုက်ကြပါရယ်။ရေရင်းပေါ်မှာဖုံးထားတဲ့ဝက်ကကိုလာရောက်အောင်မှရှင်းလင်းစွာမြင်နေရတယ်။ဘုံရင်ရဲ့ဘေးမှာရှိတဲ့ရေအိုးတင်ရမှာအသုံးပြုတဲ့အုတ်ခုံလေးကလည်းလရောက်အောင်မှမြင်နေရတယ်။အဲဒီရေရင်းနောက်ကိုဥဖိုးဝီတယောက်တည်းထွက်လာတယ်။ခရီးပန်းချောင်းရဲ့အိပ်ပျော်နေတဲ့သူရိယကိုမခေါ်ခဲ့ခြင်းဖြစ်ပါတယ်။တယောက်တည်းဘုံရင်ရင်းစီကိုအေးလူလူလမ်းလျှောက်ပြီးမလန့်မကန့်မှခစ်ကြရက်ကြည့်လိုက်တယ်။ရေအိုးတင်ရဲ့ဒီဆောက်ထားတဲ့အုတ်ခုံမှာရေများဆူရွှဲနေတဲ့ဘေးမှာကဥဖိုးဝီကိုကြောပီးပြီးထိုင်ကငိုရှိုက်နေပါတယ်။သူရဲ့ငိုတန်ကပဝင်းချင်းကိုအတိုင်းသာလွင်ပြန်နေတယ်။အဲဒီနောက်အဖိုးဝင်းကသဲမှာထိုင်နေတဲ့အုတ်ခုံနဲ့ပလန်မကန်မှာရက်လိုက်ပြီးတော့ဘာရီမြောက်စိတ်တော်ကရောက်နေတာလေကွ။
ဘဲမှာပြန်မဖြေပါအရိကဥပုဘေကဆက်ပြီးတော့စကားဆိုလိုက်ပြန်နေလူဘဝမှာလဲတောကရီနဲ့တမလွန်ဘဝရောက်တော့လဲတောကရီနဲ့မဲဘဝဘယ်တော်များမှာတောကနဲ့ကင်းပါလဲဥပုဘေရဲ့စကားကြောင့်တဲမာကဥပုဘေကိုတဖြည်းဖြည်းလှည့်ချလိုက်ခြင်းဖြူဖက်နေတဲ့မျက်နှာမှာရေစုံနေတဲ့စပင်တွေကရေစက်တွေကမျက်နှာကိုစီးကြနေတယ်တမလွန်ရောက်နေတဲ့တဲမာကဥပုဘေကိုကြည့်တာငေါ့နေမကြဘူးလားငုံနေပြီးတော့တမလွန်ဘဝရောက်နေတဲ့နေ့ကိုငါကြောက်ရမယ်လို့ဆိုလိုတာလားမဟုတ်ပါဘူးငါ့ကိုရွာသားတွေမြင်ထွက်ပြေးကုန်ကြလို့ပါနေကဘာလို့ခြောက်နေနေရလဲငါမခြောက်နေပါဘူးငါသူတို့ကိုအကူအညီလေးတစ်ခုတောင်းနေလို့ပါနေဘာအကူအညီတောင်းလို့လဲငါအိမ်မှာရင်မင်းတူးချင်လို့ရွာမှာရင်မင်းတူးတာလွယ်လို့လားနေရာတိုင်းရေရင်းတူးလို့ရေထွက်ပါမလားမအိနေရာကရေထွက်တယ်တူးပေးပါမရွာလူကြီးနဲ့တိုင်ပင်မယ်ရွာသားတွေကဆင်းရဲတော့ရေရင်းတူးမဲ့ကုန်ကြဆိုရင်မတက်နိုင်လာဘူးထင်တယ်ငါရေရင်းတူးရမှာသုံးဖို့ငါစုထားတဲ့ရွှေတွေကိုဝင်းဝင်းကိုပေးထားတယ်ပေးချလို့လားပေးချပါတယ်ငါမသိခင်ဘုံရေတွေကြီးကိုပြင်ချင်တာငါကြောင့်ရေရင်းကြီးသုံးမရတော့ဘူးငါကြောင့်ငါရွာသားတွေရေအခက်ခဲတွေ့နေရတယ်။အေးငါကူညီမယ်။ရေမင်းတူးပြီးငါ့ကိုအလှူလုပ်ပြီးတော့အမျှပေးပါ။အေးငါတေချာလောက်ခိုင်းလိုက်မယ်။ဥပုဘေရဲ့စကားဆုံးတာနဲ့တဲမာကဥပုဘေကိုကြောပီးပီးထိုင်ကပြန်ပြီးတော့ငိုရှိုက်နေပါလေရော်တယ်။တဲမာရင်ကိုရွာလူကြီးနဲ့ဥပုဘေရောက်ရှိနေပါတယ်။သုံးနိုင်ရွာလူကြီးကြောင့်တိတဲ့ဝဲဝဲနဲ့ဆူဆူကပြပြတယ်လဲအဲခန်းနေတယ်။သူရဲ့စိတ်ထဲမှာလဲစိုးထိတ်နေမိတယ်။သုံးနိုင်ရွာလူကြီးကိုမင်းကအကြောင်းကိစ္စမရှိရင်သူတို့ရဲ့အိမ်ကိုလာမယ်မဟုတ်တာသိတာကြောင့်ဖြစ်ပါတယ်။လာပါရွာလူကြီးထိုင်ပါ။အဲ့ဒါရီလည်းပါတော့ဟုတ်။ကျမတို့ရေတွေလေးတွားယူလာအောင်မယ်။နေနေထိုင်ကြထိုင်ကြ။ငါနေတော့မေးစရာရှိလို့။ရွာလူကြီးကအရင်လိုပြောတဲ့ကဝင်းဝင်းကမျက်စိမျက်နှာပြက်ပြီးတော့တဲမှာသေးတာကျမနဲ့မဆိုင်ဘူးနော်။ကျမဘာမှမသိဘူး။ဟဲ့ဝင်းဝင်းနေကငါဘာပြောရသေးလို့လဲမသိဘူးလေကျမတို့စီလာတယ်ဆိုတော့အရိခာဝင်းဝင်းစကားကြောင့်ရွာလူကြီးကိုအားနာသွားတဲ့အဆူဆူကဝင်းဝင်းနေကတော့စိတ်တင်တာတွေပြောရမယ်ရွာလူကြီးဘာကြောင့်လာတယ်ဆိုတာမေးပါဦးနာဆူဆူစကားကြောင့်ဝင်းဝင်းမြည်သည့်စကားမှပြန်မပြောဘဲငြိမ်နေတယ်အရိခာမှဥဖိုးဝေကနေတီးဆုံးသွားတဲ့တဲမှာမင်းတို့တွေကတယောက်ကိုရှင်ရင်းပြင်ဖို့ရွှေတွေပေးခဲ့သေးလားဘုဘီရဲ့စကားဆုံးတဲ့ကဝင်းဝင်းကအလဲတကြားနေဟဲပေါ့ခရဘာရွှေလဲဒီမှာနမကရလို့တော့ငွေကြီးကြီးကျက်နေပါလေစုပေးခဲ့လားမပေးခဲ့ဘူးလားပဲပြောပါပေးခဲ့ပါဘူးတော့တဲမှာဘာတစ်ခုမှမပေးခဲ့နာဒီဘက်ကတပီးရောင်ဦးဖုံးဝေကဆူဆူကိုမေးလိုက်ကမျိုးငယ်နေတော့မျက်နှာလေးနေအသေးမကျမကိုအာပေးပါဦးကျုပ်ကပြောတော့ဝင်းမင်းကိုရွှေတွေပေးထားတယ်လို့ပြောတယ်နော်ဘသူကပြောရလဲတဲမာပါပါဟာဘိုးတော့ယူနေလားတဲမာပေးပြီလေဟောရီလာပြောနေရလေတော့ယူကြောင်မူကြောင်နဲ့ဥဖုံးဝေကိုကြည့်ပြီးမလေးမခန့်ပြောနေတဲ့ဝင်းမင်းကိုရွာလူကြီးကဒေါသထွက်တာတိတ်ဆန်ဝင်းဝင်းနေဝပေးရတေးကြတယ်နော်ငါစုံစမ်းဖော်ထုတ်လို့ရရင်မင်းတို့မျိုးစခန်းပို့ပြီးတော့ထောင်းချမယ်။ရွာလူကြီးရဲ့ခက်ထန်တဲ့စကားကြောင့်ဝင်းဝင်းအတော်ဝင်ကြောင်းလန့်သွားကဟုတ်လေပြောလေဘာဖြစ်နေရလဲပေးထားပါတယ်။တဲမာနဲ့ကျမမျိုးကိုစေကန်းသွားပြတော့ကပေးထားတာပါ။အေးအရိရှိရီသွားယူပြီးရင်အခုအရိအကြောင်းငါတို့ကိုအစာဆုံးပြောပြ။ဟုတ်ကဲ့ပြောပြပါမယ်။ဥပုဘေနဲ့ရွာလူကြီးပါဝင်ဆူဆူပါဝင်းဝင်းပြောမဲ့စကားတွေကိုအာယုံဆိုင်လိုက်ပါလေရော်ရင်ဘဲမတယောက်မျိုးကြီးကိုနှက်ကပြီးပြန်လာဒီမှာအတော်ပြီးကြောင်းပြီးဖြစ်ပါရင်အဲ့လိုနဲ့တရက်မှာတဲမာနေမကောင်းဖြစ်တယ်ပုံမှန်နေမကောင်းဖြစ်ရင်အများဆုံးတစ်ပတ်အတွင်းဈေးနီမုတ်ဈေးခါကြီးတွေတောင်းရင်ပျောက်ပြီမယ်အခုတဲမာနေမကောင်းတာမပျောက်ဖြစ်နေတယ်တတလိုက်ပြန်ဖြစ်လိုက်နေဖြစ်နေရဆူဆူကတဲမာကိုဈေးကန်းပြရင်ပြောလေရော်ရင်အဲဒီမှာနေစည်းကမ်းတော့ပြအောင်မတော်ခြင်းပါဘူးဟာမတော်လို့မရဘူး
နေအဝင်းကိုခေါ်သွားငါမိကုံမှာနှမျောလို့ပါဟဲ့အမလီအသေးမှာနေကငါချက်ကိုနှမျောတက်နေပါလားရွာကာလာသားတွေကိုကြတော့အရက်ဖိုးပေးပြီးစေးကူဖို့ကြတော့နှမျောနေတယ်ရွာကောင်လေးကဒုံမောင်လေးတွေလိုပါဟဲ့အကောင်လုံးအဖြူတယ်လေးတွေပါတိပါတိပါငါတို့ရွာသားတွေကြောင့်ငါတိတယ်မရုပ်ကြတာကတွေ့ပြီးအကုန်ကောင်းတယ်အေးဟဲ့အေးဟဲ့မနေနဲ့မနေ့ကဝင်းမောက်ကိုခေါ်သွားမြို့စည်းကမ်းကိုတွားပြကြည့်လက်လာမေးရသူတွေရှိရင်ငါဟောထားမယ်အေးပါဆိုရဲငါစည်းကမ်းတွားပြလိုက်ပါမယ်ရိုင်းလုံးနဲ့တဲမတယောက်မြို့စည်းကမ်းကိုပြရင်ဖြစ်ပေါ်လာပါတော့တယ်တဲမနေဝင်းမြို့စည်းကမ်းကိုတွားရင်ပြင်ဆင်ပြီးအိမ်ကထွက်လာကြတယ်သောဇာနိုင်တဲမတီကသူလွယ်နေကြအိတ်ကြီးကိုလွယ်လို့ပါ။နှစ်ယောက်သားရွာရဲ့ဘုံရင်ရင်းကိုမြင်ရတော့လှမ်းလမ်းလေးပေါ်မှာလမ်းလျှောက်နေစဉ်တဲမကဘုံရင်ရင်းကိုကြည့်ပြီးအမေအဲ့ဒီရေရင်းကခုံလေးမှာအမေရေးလာခက်တိုင်းငါထိုင်စောင့်ပေးနေရလေတိလား။ဒီပါအေးနေ့ကမလိုက်နဲ့လို့ပြောလဲမရဘူးလေ။နေပြောဘူးသားပဲ။အမေကရေငင်းနဲ့ငါ့ကိုစကားတွေပြောနေရဲ့ဟာ။ငါအမေစကားပြောတာတွေကိုအရိခုံမှာထိုင်နေပြီးတော့နားထောင်နေတာအိမ်မှာလည်းပြောလို့ရတာမတူဘူးဟဲ့အမေရင်ငယ်ပြီးပြောနေစကားတန်နေရနားထောင်လို့ကောင်းနေတာတဲမသူရဲ့အမေဖြစ်သူကိုအမတ်ရလာတယ်အဖေဖြစ်သူကတဲမကိုငငယ်ကလေးကကနွဲ့ကလေးရမို့ပြည့်တင်ပြောဆိုချိန်မောင်းတဲ့အခါတိုင်းအမေကနေတော်ကဘာတိတာမှန်တော့သူ့ဘဝဘေးလေးကိုသူ့တိုင်းသူထားလိုက်ပါကိုထောခင်ရဲ့နေအဲ့လိုကာစီကာစီလုံနေလို့ငါသားနှွဲ့နေတာနှွဲ့နေတော့ကျမသားကနေတမီးဖြစ်သွားတယ်ဘာဖြစ်လဲကျမတို့ရင်သေးပဲလေအမေနဲ့ရှိကကာစီပြေးနေတဲ့အမေနဲ့ကြားကြားရရဖြစ်စေခြင်းနဲ့အဖေဒီကတဲမှာ15နှစ်ရွယ်မှာဆုံးပါသွားပြီးသူနဲ့ဘဝတူဆိုးဆိုးနေဝင်းဝင်းကိုအိမ်မှာခေါ်ပြီးတော့တူတူနေခြင်းဖြစ်ပါတယ်သူရဲ့မိဘတတိယတိုင်းတဲမတယောက်အရိဘုံရင်ရင်းလေးမှာငယ်စဉ်ကထိုင်ခဲ့တဲ့အုတ်ခုံလေးမှာထိုင်နေကြဖြစ်တဲ့ဘဝမှာအဆင်ပြေတဲ့အရာတွေကိုကြုံတိုင်းမိသူမှမရှိချင်းဒီရင်ရင်းကိုလာပြီးငငယ်ကထိုင်ပြီးတော့အမေရင်ငင်နေရင်ပြောနေတဲ့စကားတွေကိုအဆင်မပြေတဲ့အကြောင်းတွေကိုရင်ရင်းကိုကြည့်ပြီးပြောဖြစ်တဲ့ဒါကြောင့်တဲမအတွက်ဘုံရင်ရင်းဒီကတံပိုးဖြတ်မရတဲ့အရာဖြစ်ပါတယ်တခုလဲဘုံရင်ရင်းဘေးမှာဖြတ်သွားရင်အုတ်ခဲတွေပေါ်နေပြီးဖြစ်တဲ့ရင်ရင်းကိုကြည့်ပြီးတော့ငါငွေဖို့တော်တော်များများရင်ရင်ရင်းလေးကိုပြင်ဦးမယ်ကောင်းတာပေါ့အသေးမရင်သူတို့စကားတပြောပြောနဲ့ရွာလေးကိုခြံခဲ့ပြီးညုံလေးစီကိုသွားနေပါလိရောတယ်တဲမကိုဆေးရုံကိုလွှဲပေးပြီးတော့ဆေးစိတ်ခိုင်းနေဆင်းစစ်ထားတဲ့အဖေကိုတိရတဲ့အခါတဲမရှာကြည့်တဲ့ငွေငိုပါလိရောတယ်ဝိုင်းဝင်းဒီကတဲမနာတိတ်မကက်တော့ပဲဝေးမနေလေကအသေးမရင်နေမိုက်လာကြည်လားငါတို့မျက်နာတွေကိုရွာမှာဘလို့ပြအမှန်လဲနေကြောင့်ငါတို့တိတ်ခါတွေကြကုန်ပါပြီဟဲ့နေဘသူ့ကိုမှပြောပါနဲ့နော်ဒီကိစ္စကိုဖုံးထားပါရင်အေးပါငါတို့ကတိတ်ခါကြမဲ့အလုပ်ကိုဘာမှပြောမအောင်ငါရွာလူတွေနဲ့စကားပြောချင်တော့ဘူးဟာငါနေ့ကိုအကူညီထောင်းတယ်ပြောနေငါဘာကူညီရမလဲရွာရေရင်းကိုပြင်ဖို့မေကူညီပါငါအမေအမွေပေးထားတဲ့အရွှေရည်လေးရရှိတယ်ရောင်းပြီးတော့ပြင်ပေးပါစိုးစိုးကိုပြောရင်အကောင်မှနှမျောပြီးတော့ပြင်ခိုင်းမှာမဟုတ်ဘူးဒေမကပြောပြောဆိုဆိုတုံရင်နေရဲ့လက်နဲ့ကတိပါချုပ်လေးကိုဝင်းဝင်းကိုပေးလိုက်တယ်ဝင်းဝင်းကချုပ်လေးကိုဖြည်ကြည့်ပြီးတော့နှိရွှေတွေကအများကြီးပဲရေရင်းပြင်တာအလှမကုန်တော့ပါဘူးရေရင်းကိုတေးချာပြင်ပြီးရင်အမိုးလေးပါလှုပ်မယ်ဟာပြီးတော့တခြားရွာကရေရင်းတွေ့လို့ရေရင်းပက်လဲတမန်တလေးခင်းမယ်ပြီးတော့ကျိုးလေးနဲ့ရေဆွဲပုံလေးအရိဟာလေးလဲတက်ချင်တယ်ရေရင်းပြင်လို့ပြီးရင်ရွာလူတွေကိုအလှလှုပ်ပြီးကျွေးမေးချင်တာရေရင်းပြင်ပြီးရအထိမ့်မနဲ့လေဝင်းဝင်းကရွှေတွေကိုတီးချခြင်းရင်တဲမှာပြောတဲ့စကားတွေကိုနားထောင်လို့နေပါလေရောတယ်ဝင်းဝင်းရဲ့စကားဆုံးတဲ့ကဆိုးဆိုးကဝင်းဝင်းကိုအထူးရိုက်နေလေရောဥဖိုးဝီကိုဆွဲထားရလိမ့်မယ်သူရဲ့ပါဇက်ကနေလေမိတော်တော်ရုံမှာပါလားငါတို့ကိုငဲငဲကတည်းကညီအမတွေလိုသဘောထားပြီးသူ့အိမ်မှာနေခိုင်းထားတော့မင်းကတော့မတက်နေနေတယ်အဲ့လိုမဟုတ်ပါဘူး
ตัวเอเยเรนเนี่ยคงชาติดีกว่าเอเยเรนก็เป็นบดูริยาตัวมาเลยอะไรจังอาบดูมาเปล่าไปยูทาร์เลยจ้าวะเนี่ยเนาะแต่มาตัวบ่เป็นสาวกงเลยตัวเซนี่นี่จ้าวมารู้ตีดีเนี่ยตัวน่าวะมาพิสูจน์ไปเลยอ่ะบุชอบตัวยังแค่เนี่ยกงลีริยาเลยตัวเชนลุยมารู้แต่มาดูโลกอะไรมาดูโลกนี่ไหนเนาะมาเลยอะไรมารู้มากงลุ งาตู้สบายใจเลยว่าพี่เอาไม่สุดละงาพี่เอาใครไม่ละงามาละสุสุงาตู้เย็บบ้าก็ตู้พี่ใช่หนี้เนี่ยชาวลูจีเนี่ยอุปโภคเวชเบียร์ส่วนใหญ่ยาเบียร์เนี่ยไอ้หน้าอุปโภคเองอ่ะเก๋เก๋เก๋ปีเก๋อะไรเลยปีเก๋บีตู้เล่าเช่นอะไรเล่าปีอะไรจ้ะตัวตู้ยี่มาเชื่อเป็นตู้ปีมาเลยตู้เป็นเล่าเช่นอะไรสุดละผมไม่ตีเองละตีมาเลย จะมาช่วยกูย้อนลูกจีก็ปีบ้างไหมเอาไปยังไม่รู้ไอ้โน่นี่เอาไปยูจ้าเยเรนจูบอกว่าสิ่งนี้จำไหมแกงเขาหน้าก็เต็มมาเราเองไว้เนี่ยก็ยี่จอมีเยเรนจูบอกเลยว่าหน้าสิ่งนี้ไหนไหมยี่เทียนปีมาลูเล่าจ้าละบ่ช่วยลูกจีลูเล่าเองเต็มมาเอาตีชามีอาเทียนขอบีปีมาใส่ชาบ้าใส่ เสียอีโรเยเรนปีเอทีเหนียวมาละเหนียวมีอาบ้าอุ้มยาเกย์ซารีเลยก็มีบีสุรอจู่ๆขี้เสียเอาไม่เนี่ยตอนนี้เยเรนจูบีเยเรนเนี่ยไม่พลุบีอย่างเลยเนี่ยยาลูจีก็เลยเนี่ยเต็มมาลูมาสุรอเต็มมาเยเรนบ่เนี่ยเก๋จู่ๆขึ้นอยู่อุ้มยูตุรียาอุตอขอบีอยู่ขี้เสียเอาไม่อุปโภคเวก้าโน้ตสันนับีทั้งหลายเลย ยาลูจีก็เว้ยเนี่ยสู้ๆกูเยเรนจูไม่เกย์ซารีใจไม่เย็นนี่แกนี่เด้ออุปโภคเวเลวกันดีเยเรนก็พูดทารีบอกเยเรนน่ากูยาวเยเรนน่ากูต้อนรับอย่างเต็มไหมอันนี้พี่ชายเนี่ยใจพี่อยากกูยืมบีบีเนี่ยใส่เช่นตาตาเนี่ยเอาไปไม่พี่อยากกูยืมบีกางยามุยาต้อนรับอย่างเว้ยอุปโภคเวสังสรรค์เนี่ยว่ากันพูดทารีเยเรนเนี่ยก็ยืนเดินจะพูดมันชอบพูดทารี ไอ้แต่กูจ้างเรียกอุปโภคเวียงลายบีกูรับมาโนเองกูดีลายบาลีรอเลยอุปโภคเวเนตุริยากาตัวเจ้ากูเรนนี่ไปเช่กูรับมากูโนสบียูฮัชชันแลนลีมาชันนาไลจ้าอากูสุดโตนาอีมีแลนชาวลูปีบีพี่ปารีเลขวิมีจางยารีกูพี่บีเตเป็นอีโอไซนี่เนี่ยยองลีกูแลมีลายารีย้อนลีน่ายาวใจมาจางเซนคาวลองทูเดนจางยารี ไอ้แต่ก็เต็มไปในอุตสาหนี่เนี่ยย้อนสิตางงบ่ใช่สาติจางลีมาฉันบอกลาจินพี่บารีตางงเส้นแรงลีรีคลีรีรวยจีกูรวยบีอ่ะพี่เส้นลาจารีอุปโภคเวเนตุริยามาเล่นมาแก่มาจีนี่อเมียลาเรจาวนาเรียนเอามาเสียมาเนียสวยจริงลีกูสวยลูแรงชาวลานี่เองตัวเย่ปีจะไปจะเชื่อมารอผิวพันนี่เนี่ยยันอะไรเนี่ยคลีตัวอย่าง เสียมาเยลกูไล่สวยบีสกาวรีไล่เปลี่ยนนี่เลยการีเมตโรไล่สวยบีเมเสียมาลีนี่เอาเยลกูสวยไม่ยาเมจะยังจูซ่าสวยยังสกาวรีเปลี่ยนนี่อุปโภคเวรุอันน่ายาวเด็กฮะเสียมาลีรีก็เปลี่ยนเปลี่ยนโนสบีชัวบะกูทัดตานี่เสียมาเยลกูไล่สวยนี่เลยการีต้องยาวยาดังกูอุปโภคเวรุจานี่ยาเร่สาดูเสียมาลีอุปโภคเวรุการุดีมาสุระ เปลี่ยนนี่ละเบ้กว่าสายนี่อ่ะกูดูแล้วไหนสวยเปลี่ยนดีกว่าสวยไม่ยาวกว่าเสียมาแล้วกูกันลูกก็ไม่ยาวคลีรีเอสก้าดังกูอุปโภคเวเนตุริยาตาจานี่ยาเจนพี่บารีไอ้หน้าอุปโภคเวก้าตุริยากูดูเลยอ่ะพารอดีกว่ามาแล้วปอลาวิเทมบ้าแล้วนั่นละวันนี้ตัวจานละบ่โอเค บ่ อุปโภคเวเนตุริยาเลเซียมานิยาเยมาเลมาแกมาเนบียูอาร์เอโกไลเวเวนดาบาลีโรเร่ไปดามยาขมยาอคูเทนเซปีเกเรสันนิการอสายดูมาเทนเซจิตาทารีอุปโภคเวเนโมยิรินสุเรสันนิโกเทนเซปีเกราเบพิปารีเดนิมาเทนเซปีเกเรสันนิโกไปดาดิยาใจเนตเตมิลุมยอนิมาริบยาเอาเนนาเวจิมาเลจันอริเอชันนิการี ที่เรามีเส้นเวลาจะก่อนเนี่ยสั่งเรื่องวิโก้เต็มเส้นไปตามมาแบบเฉพาะเลยน่าจะเป็นการเรียนปริญญาอุติยาเชนซีก็เลยทุ่มให้เจ้าตัวเองชีวารีมี